ထိန်ထိန်သာအနေနဲ့လိုက်ရအောင်တနေရာတုတ်တန်ဆောင်ဖိုးကြီးတအူဟာလွန်ခဲ့တဲ့နှစ်တွေတုန်းကရှိခဲ့တဲ့ Ghost Rider တအူအကြောင်းပြောပြနေပါတယ်။တကယ်တော့ Ghost Rider ဆိုတာကနတ်ဆိုးရဲ့မိတ်ရနာခံရတဲ့နတ်ဆိုးအစေခံဖြစ်ပြီးဆန်ဖာကန်ဆာလို့ခေါ်တဲ့ဝိညာဉ်တစ်ထောင်စာချုပ်ကိုနတ်ဆိုးအတွက်ရှာပေးရတဲ့သူဖြစ်ပါတယ်။ဒီလိုနည်းနဲ့နတ်ဆိုးကပိုစွမ်းထလာတာဖြစ်ပြီးဒါကိုသိသွားတဲ့ Ghost Rider ကစာချုပ်ကိုမပေးဘဲတစ္ဆာပေါက်သွားခဲ့ပါတယ်။တစ်ဖက်မှာတော့ Johnny Blaze နဲ့သူ့ရဲ့ဖေဖြစ်သူ Barton Blaze တို့ဟာပွဲတော်တစ်ခုမှာဆိုင်ငယ်စတန်ပြနေပါတယ်။မိခွင်းနဲ့ကိုဖြတ်မောင်းပြရတဲ့ပျောက်ပွဲဖြစ်ပြီးအဲ့ဒီပွဲကို Johnny ရဲ့ရည်စားဖြစ်သူ Roseanne လည်းလာရောက်အားပေးနေပါတယ်။ကောင်မလေးထင်ကြီးအောင်လုပ်ပြနေတဲ့ Johnny ကြောင့်အဖေဖြစ်သူ Barton လည်း Johnny ကိုစိတ်တိုးနေပါတယ်။ Step ပြပွဲပြီးသွားတဲ့နောက်မှာတော့ Johnny နဲ့သူ့ရဲ့ရှိသူ Roseanne တို့ဟာတစ်ပင်တပင်အောက်မှာရှိန်တွေ့နေကြပါတယ်။ Roseanne စိတ်ညစ်နေတာကိုမြင်တဲ့ Johnny လည်းအကြောင်းရင်းကိုမေးလိုက်တဲ့အခါအဖေကသူ့ကိုအဝေးပို့တော့မှလို့ပြောလိုက်တဲ့ Roseanne ရဲ့စကားကြောင့်အဆုံးရှုံးမခံနိုင်တဲ့ Johnny လည်းခုပြေးဖို့ဆုံးဖြတ်ကမနှက်ဖြတ်ဒီတစ်ပင်ကြီးအောက်မှာပြန်ဆုံမယ်လို့ Roseanne ကိုပြောလိုက်ပါတယ်။ဒီလိုနဲ့ Johnny အိမ်ပြန်ရောက်လာတဲ့အခါအိပ်ပျော်နေတဲ့သူ့အဖေလက်ထက်ကဆက်လက်ဖို့ယူပြီးထွက်လာချိန်မှာပဲအမိုက်ပုံနဲ့စာရွက်တစ်ရွက်ကိုတွေ့သွားပါတယ်။ Johnny လည်းအဲ့ဒီစာရွက်ကိုကောက်ယူကြည့်တဲ့အခါသူ့အဖေဆေးစစ်ထားတဲ့စာရွက်ဖြစ်ပြီးအစုပ်ကင်စာနောက်ဆုံးအဆင့်ဆိုတာကိုပါသိလိုက်ရတာကြောင့် Johnny လည်းတော်တော်လေးဝမ်းနည်းသွားပါတယ်။အဲ့ဒီညမှာပဲ Johnny တယောက်ဆိုင်ငယ်ပြင်နေတော့ Mephisto Felix ဆိုတဲ့နတ်ဆိုးတစ်ကောင်ရောက်လာပြီးအပေးယူတစ်ခုလုပ်ပါတယ်။အပေးယူကတော့နတ်ဆိုးက Johnny ရဲ့အဖေပါတုံကိုကျမ်းမာကြီးပြန်ကောင်းအောင်လုပ်ပေးမှဖြစ်ပြီးသူကတော့ Johnny ရဲ့ဝိညာဉ်ကိုပြန်ယူကသူ့အတွက်လုပ်ပေးရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့စာချုပ်တစ်ခုကိုပြကတကယ်လို့သဘောတူရင်စာချုပ်မှာလက်မှတ်ထိုးဆိုပြီးနတ်ဆိုးကပြောလိုက်တာကြောင့် Johnny လည်းစာချုပ်ကိုဖွင့်ကြည့်လိုက်ပါတယ်။ဒါပေမဲ့စာချုပ်နဲ့လက်ရှာပြီး Johnny ရဲ့လက်ကတွေးထွက်သွားတာကြောင့်စာချုပ်မှာလက်မှတ်ထိုးမိတယ်လို့ဖြစ်ပြီးနတ်ဆိုးလည်းပျောက်ကွယ်သွားပါတယ်။ Johnny တယောက်ကတော့ဒါတွေတော့မှုမဲ့ပဲထားလိုက်ပါတယ်။ဒီလိုနဲ့မနက်မိုးလင်းလို့ Johnny တယောက်အိယာနိုးလာတဲ့အခါမှာတော့အရင်လိုမဟုတ်ပဲပြန်ကျမ်းမာနေပြီဖြစ်တဲ့သူ့အဖေကိုထူးဆန်းစွာမြင်လိုက်ရပါတယ်။အဲဒီနောက်မှာတော့ဘာတွန်တယောက်စတန်ပြဖို့ပြင်နေချိန်မှာပဲ Johnny ကတော့သူ့ရှိသူနဲ့ထွက်သွားဖို့အထုပ်ပိုးပြင်နေတာကြောင့်သူ့သားထွက်သွားတော့မှတီးလိုက်ရတဲ့ဘာတွန်လည်းဝမ်းနေသွားပါတယ်။ဒါပေမဲ့လည်းဖခင်ကောင်တယောက်ပြီးသူတံမိုးထားတဲ့ဆိုင်ငယ်တစ်စီးကိုပေးလိုက်ကသူကတော့စတန်ပြဖို့ထွက်သွားပါတယ်။ကန်ဆိုးစွာပဲ Johnny ရဲ့အဖေကစတန်ပြပွဲမှာအက်ဆီဒန့်ဖြစ်ပြီးဆုံးသွားတာကြောင့်စိတ်တွေရှုပ်ထွေးနေတဲ့ Johnny လည်းဆိုင်ကယ်မောင်းလာရင်ရုတ်တရက်နဲ့ဆိုကပေါ်လာတာကြောင့်လက်မီဆိုင်ကယ်မောက်သွားပါတယ်။အဲဒီနောက်မှာတော့နတ်ဆိုက Johnny ကိုအစွမ်းတချို့ထည့်ပေးကမင်းကငါ့ရဲ့အပိုင်လို့ပြောပြီးပျောက်ကွယ်သွားပါတယ်။ထူးဆန်းတာတွေစတိုက်ကြုံနေရတဲ့ Johnny လည်းစိတ်တွေအရန်ရှုပ်ထွေးနေတဲ့အကြောင်း Roseanne နဲ့ရှိန်ထားတဲ့နေရာကိုရောက်လာခဲ့ပေမဲ့ Roseanne ထားခဲ့ပြီးတယောက်ထဲသာဆက်ထွက်သွားခဲ့ပါတယ်။ဒီလိုနဲ့10နှစ်ကြာပြီးတဲ့နောက်မှာတော့ Johnny လည်းအရန်အောင်မြင်တဲ့ stand သမားတူဖြစ်နေကဒီနေ့မှလည်းအရန်မိုက်တဲ့ stand ပြကွက်တစ်ခုပြမှာဖြစ်ပါတယ်။ track ကအစီ90ကိုကြော်ပြရမယ့်ပြကွက်ဖြစ်ပြီး stand ပြနေတော့မှပဲရုတ်တရက်စာချုပ်အကြောင်းတွေးမိသွားတာကြောင့် Johnny လည်းဆိုးရွားတဲ့ accident တစ်ခုဖြစ်သွားပါတယ်။ပုံမှန်လူတယောက်အနေနဲ့ဒီလို accident မျိုးမှာတေဖို့ရာခိုင်နှုန်းများပေမဲ့ဘာကြောင့်မှမသိ Johnny ကတော့အကောင်းတိုင်းပြန်ထလာခဲ့ပါတယ်။အဲဒီနောက်မှာတော့ Johnny တို့အဖွဲ့ဟာကိုပိုင် track ကားနဲ့အတူ Texas ကိုပြန်လာခဲ့ကြပါတယ်။ Johnny ရဲ့တငယ်ချင်းမက်ကဒီနေ့ Johnny မတရားကံကောင်းလို့ဖြစ်ပြီး Johnny ကိုကာဝယ်ပေးနေတဲ့နတ်သားရှိတယ်ဆိုတဲ့မက်ရဲ့စကားကြောင့် Johnny လည်းသူ့ဘေးကပရင်ပေါက်ကိုကြည့်လိုက်တဲ့အချိန် Johnny ရဲ့မျက်နှာအမှန်ထဲမှာအယိုးကောင်းပုံစံပေါ်နေပါတယ်။တစ်ချိန်တည်းမှာပဲ Black Hat ဆိုတဲ့နတ်ဆိုးတစ်ကောင်ကကန်နာရထဲမှာရှိတဲ့ဘားတစ်ခုစီရောက်လာပါတယ်။သူ့ကိုလာတားတဲ့အဆောင်ကိုလည်းသူ့ရဲ့ဆွမ်းနဲ့တက်ပစ်ပြီးဘားထဲမှာရှိတဲ့လူတွေအကုန်လုံးတယောက်ချင်းလိုက်တက်ပစ်ပါတယ်။အဲဒီနောက်မှာတော့ Black Hat စီဝါယာလိုအပီကောနဲ့ Grassel ဆိုတဲ့နတ်ဆိုး၃ကောင်ရောက်လာပါတယ်။တကယ်တော့ Black Hat ကတချိန်က Ghost Rider စီက Safangaza စာချုပ်ကိုရှာဖို့လူလိုက်စုနေတာဖြစ်ပြီးအဲ့ဒီအချိန်မှာပဲ Black Hat ရဲ့အဖေနတ်ဆို Mephisto Felix ရောက်လာပါတယ်။ဒီလေတော့ Black Hat က Mephisto ရဲ့သားဖြစ်ပြီးဝိညာဉ်တစ်ထောင်စာချုပ်ကိုလိုချင်နေတာကြောင့်သူ့အဖေနဲ့အတိုက်ခံလုပ်ပြီးလာရှာတာဖြစ်ပါတယ်။စွာပူကြီးရဲ့ Black Hat ကို Mephisto ကမရှင်းနိုင်ပေမဲ့ငါရဲ့ Ghost Rider ကတော့မင်းတို့တားလိုက်မယ်လို့ပြောပြီးပျောက်ကွယ်သွားပါတယ်။နောက်တနေ့မနက်မှာပဲ Johnny Blaze ကသူမအောင်မြင်ခဲ့တဲ့ stand ကိုပြန်ပြမှာဖြစ်ပြီး stand မပြခင်မှာပဲသူ့ဤစားဟောက် Roseanne ကိုပြန်တွေ့လိုက်ပါတယ်။ Roseanne လည်းအခုချိန်အောင်မြင်တဲ့အစီအစဉ်တင်ဆက်သူဖြစ်နေပြီး Johnny ကိုအင်တာဗျူးပြီးမကြခင်မှာပဲပြန်ထွက်သွားပါတယ်။ဒီလိုနဲ့ stand ပြပွဲစားတဲ့အချိန်ကွင်းထဲမှာ truck ကားတွေမထည့်လာတာကြောင့်မတ်တယောက်ပျော်နေပေမဲ့တိတ်မကြခင်မှာပဲခေါင်းမိုးပေါ်ကနေရဟတ်ရင်လျှောက်စီကျလာပါတယ်။တကယ်တော့ဒါဟာသူ့အဖေပါတွင်ရဲ့စိတ်ကူးဖြစ်ခဲ့ပြီးသူ့အဖေရဲ့နှစ်ပတ်လည်နေ့မှာပဲ Johnny တယောက်ဒီ stand ကိုပြဖို့စိတ်ကူးထားတာဖြစ်ပါတယ်။မတ်တယောက်စကားပြောလို့မပြီးသေးခင်မှာပဲ Johnny တယောက်ဆိုင်ကယ်ကိုမောင်းထွက်ပြီးရဟတ်ရင်လျှောက်စီကိုရအောင်ကြော်ပြသွားတာကြောင့်ပရိသတ်တွေလည်းတခဲနဲ့အားပေးနေကြပါတယ်။ stand ပြပြီးပြီးချင်းသိမကြခင်မှာပဲ Johnny တယောက်သူ့ဤစားဟောင်း Roseanne နောက်ကိုလိုက်လာကကားရက်ဖို့ပြောနေပါတယ်။ Roseanne ကားမရက်ပေးတာကြောင့် Johnny လည်းကားရှိကနေဆိုင်ကယ်ကိုပိတ်ရက်ပလိုက်တဲ့အခါကားလမ်းတွေပါပိတ်ကုန်ပါတယ်။အဲဒီနောက်မှာတော့ Roseanne လည်း Johnny ကိုဟိုတယ်ကစားသောက်ဆိုင်တစ်ခုမှာည7:00နာရီတွေ့ဖို့ချိန်ထားလိုက်ပြီးအစပိုင်းမှာတော့လမ်းပိတ်လို့စိတ်တုန်နေတဲ့လူအုပ်ကြီးကလည်း Johnny မန်းလည်းတီရောလက်မှတ်လာထိုးခိုင်းကြပါတယ်။ညရောက်တဲ့အခါ Johnny တယောက် Roseanne နဲ့တွေ့ဖို့ပြင်ဆင်နေရုံမှာပဲသူ့လက်တွေကအယောင်နေစပြောင်းလာတာကြောင့်ရေနဲ့ဆေးချလိုက်ပေမဲ့အငွေ့တွေထွက်လာပါတယ်။အဲဒီနောက်လမ်းမပေါ်ထွက်လာတဲ့ Johnny တယောက်ဆိုင်ရဲ့အစ်စ်တစည်းကိုမြင်လို့စူးစမ်းနေတော့မှပဲနတ်ဆိုး Mephisto ရောက်လာပါတယ်။တကယ်တော့ Johnny ဒီနေ့ထိအသက်ရှင်နေတာဟာ Mephisto ကြောင့်ဖြစ်ပြီးသူ့အတွက်အလုပ်လုပ်ပေးရမယ့်ချိန်ရောက်လာပြီလို့ပြောလိုက်တာကြောင့် Johnny လည်းငင်းကထွက်သွားဖို့လုပ်နေပေမဲ့ဆိုင်ကယ်ကမောင်းမရဖြစ်နေပါတယ်။ Mephisto ကလည်းငါတို့စာချုပ်ချုပ်ထားကြောင်းပြောက Black Hat ကိုသွားရှာဖို့အမိန့်ပေးပြီးသူ့တောင်ဝေကိုစောင့်ရှောက်လိုက်တဲ့အချိန်မှာပဲဆိုင်ကယ်ကအချိန်နဲ့ထွက်သွားပါတယ်။ Johnny ဆိုင်ကယ်မောင်းလာတဲ့လမ်းတစ်လျှောက်အပင်တွေမီးလောင်ကုန်ပြီးလမ်းတွေလည်းပျက်စီးကုန်ပါတယ်။ဒါဟာ Ghost Rider ရဲ့စွမ်းအင်ပဲဖြစ်ပါတယ်။
တချိန်တည်းမှာပဲ Black Hat နဲ့အဖွဲ့ဟာယထာဘူတာရုံအောင်တစ်ခုစီရောက်လာပြီးဒီနေရာအရင်ကတုတ်တန်ဖြစ်ခဲ့လားလို့မေးလိုက်ပါတယ်။ညဆောင်ကလည်းဟုတ်တယ်လို့အမှန်တမ်းပြောလိုက်ပေမဲ့သူလိုချင်တဲ့အဖြေကိုရပြီးတာနဲ့ Black Hat ကညဆောင်တက်ပစ်လိုက်ပါတယ်။အဲဒီနောက်မှာတော့ Johnny တယောက် Black Hat တို့ရှိရဲ့ဘူတာရုံဟောင်းစီရောက်လာပြီးသူ့ရဲ့ခြေထောက်တွေကမီးရေစတင်ထွက်လာတာခန္ဓာကိုယ်တစ်ခုလုံးကလည်းအငွေ့ရထွက်လာပါတယ်။တိတ်မကြခင်မှာပဲ Johnny တယောက် Ghost Rider ပုံစံအပြည့်ပြောင်းသွားပြီး Black Hat တို့အဖွဲ့နဲ့စတင်တိုက်ခိုက်ပါတယ်။ Black Hat ရဲ့နောက်လိုက်လေးတဲ့ရဲက Ghost Rider ကိုစတင်တိုက်ခိုက်တာကြောင့်ရှင်ကျိုးမှာတန်လန်ဖြစ်သွားပြီမဲ့အဲဒီရှင်ကျိုးပဲသူ့လက်နဲ့ပြပြန်လဲအသုံးချဖို့လုပ်ပါတယ်။ဒါပေမဲ့ကန်ဆိုးစွာပဲကိုတောင်နေရထွက်အလာမှာရေမိတ်စာတားပြီး truck ကားနဲ့ပါတိုက်ခံလိုက်ရပါတယ်။ Ghost Rider တေးပြီးတဲ့ထင်နဲ့ကားပေါ်ကနေပြန်ဆင်းလာနေတော့မှပဲမတေသေးရဲ့ Ghost Rider ကရှင်ကျိုးနဲ့ပတ်ပြီးကြောက်ရွံ့လို့ကအဆုံးသတ်ပေးလိုက်ပါတယ်။အရှိန်နေမကောင်းမှသိတဲ့ Black Hat တို့အဖွဲ့ကလည်းသူသိကျင်တာသိပြီးဖြစ်တာကြောင့် Ghost Rider နဲ့စက်မရင်ဆိုင်ပဲထွက်သွားကြပါတယ်။အဲဒီနောက်မှာတော့ Ghost Rider ကကိုတောင်နဲ့သူ့ဆိုင်ကယ်ကိုပြန်ခေါ်ပြီး Ghost Rider စွမ်းအားနဲ့အမိုက်စားဆိုင်ကယ်တစ်စီးဖြစ်အောင်ပုံစံပြောင်းပြီးပြန်ထွက်သွားပါတယ်။ဒီလိုနဲ့ပြန်လာနေရင်တနေရာရောက်တဲ့အခါမှာတော့ဓမြတယောက်ကိုတွေ့လာကြောင်းလမ်းကြုံဝင်ဆုံးမှာပါတော့တယ်။ဓမြကဓာတ်နဲ့ထိုးလိုက်ပေမဲ့ဓာတ်တစ်ချောင်းတော့ရေကျော်ကျသွားတာကြောင့်ကြောက်လက်နေချိန်မှာပဲ Ghost Rider သူ့မျက်လုံးကိုကြည့်ခိုင်းကအဆုံးသတ်ပေးလိုက်ပါတယ်။တကယ်တော့ Ghost Rider ကသူနဲ့ကြည့်ချင်းဆုံနေသူရဲ့ဝိညာဉ်ကိုအပြည့်ရှိမရှိခွဲခြားပြီးတကယ်လို့ပြည့်ရှိခဲ့ရင်ဝိညာဉ်ကိုနှုတ်ယူကအဆုံးသတ်ပြတာပဲဖြစ်ပါတယ်။ဒါကပဲ Ghost Rider တယောက်ရဲ့ဆွမ်းအားကြီးဆုံးလက်နက်ဖြစ်ပါတယ်။တချိန်တည်းမှာပဲ Johnny ရဲ့ရီဇာရိုဇန်ကမနီးယားဖြစ်ခဲ့တဲ့ပြက်စီးတွေနဲ့လူသက်မှုကြောင့်သတင်းတင်ဆက်နေပြီးအခင်းဖြစ်ခဲ့တဲ့နေရာမှာလည်း Johnny ရဲ့ဆိုင်ကနံပါတ်ပြောင်းစုံနောက်တွေကရှာတွေ့သွားပါတယ်။တစ်ဖက်မှာတော့တုတ်တန်ဆောင်ဖိုးရပဲ Johnny ကို Ghost Rider အကြောင်းရှင်းပြနေပြီး Ghost Rider ဆိုတာကတကယ်တော့နတ်ဆိုဝစားအမဲလိုက်ပေးရတဲ့သူဖြစ်ပြီး Ghost Rider ရဲ့အကောင်းဆုံးလက်နက်အကြောင်းကိုလည်း Johnny ကိုပြောပြလိုက်ပါတယ်။အဲဒီအခါမှာ Johnny လည်းညတော့သူလုပ်ခဲ့သမျှကိုပြန်မှတ်မိလာပြီးလူတယောက်ကိုတွေးစရာရှိတယ်လို့ဆိုကအဲဒီနေရာကနေထထွက်လာပါတယ်။အခင်းဖြစ်ခဲ့တဲ့နေရာကို Johnny တယောက်ပြန်ရောက်လာပြီးပြက်စီးနေတဲ့အရာတွေကိုကြည့်ပြီးသူ့အတူပြန်လန့်နေပါတယ်။ Rosen တယောက်ကလည်းတညလုံးစောင့်နေရတော့ Johnny တယောက်ရောက်မလာခဲ့ရကြောင်းအတော်လေးစိတ်ဆိုးနေပြီး Johnny ကိုထားခဲ့ကထွက်သွားပါတယ်။အဲဒီနောက်မှာတော့သူ့ရဲ့မီးစွမ်းရည်ကိုစတင်ထိန်းချုပ်ဖို့ကြိုးစားနေချိန်မှာပဲ Rosen တယောက်ရောက်ရှာလာပါတယ်။မင်းည Johnny ရောက်မလာခဲ့တဲ့အကြောင်းမေးနေရကြောင်း Johnny ကလည်းအမှန်တိုင်းပြောပြပေမဲ့သူနဲ့မနီးချင်တာကြောင့်အဓိပ္ပာယ်မရှိတာပြောနေလို့ပဲ Rosen ထင်သွားပါတယ်။ Rosen ထွက်သွားပြီးတဲ့နောက်မှာတော့ Johnny စီကိုရဲတွေရောက်လာပြီးမတင်လာမှုနဲ့ဖမ်းကအရှုပ်ခဲထည့်ထားလိုက်ပါတယ်။အရှုပ်ခဲကလူမိုက်တွေက Johnny ကိုဝိုင်းပြီးအနိုင်ကျင့်ကြတာကြောင့်ကောင်လေးတယောက်ကဒီလိုမလုပ်ဖို့ပြောလိုက်ပေမဲ့သူကအတီးခံလိုက်ရပါတယ်။စိတ်ရမ်းတိုးလာတဲ့ Johnny လည်း Ghost Rider ပုံစံပြောင်းကလူမိုက်တွေကိုအမောက်သိပ်လိုက်ပေမဲ့ကောင်လေးကိုတော့ပြစ်ကင်းတယ်လို့ပြောကတန်တိုင်းမျိုးအရေးဖြော်ပြီးထုတ်ရကနေပြန်ထွက်သွားပါတယ်။အဲဒီနောက်မှာတော့သူ့ရဲ့ဆိုင်ကယ်ကိုခေါ်ပြီး Yes Can ရှိရနေထားကြထွက်သွားပါတော့တယ်။တစ်ဖက်မှာတော့ Black Hat တယောက်တုတ်တက်နေရရွှေ့ပေးခဲ့တဲ့ဖုန်းတော်ကြီးရဲ့ Shut ကြောင်းရောက်လာပြီးဆန်ဖန်ကန်စာချုပ်ကြောင်းမေးနေပါတယ်။မင်းတို့လူကိုမပေးဖို့ကြမ်းကြိမ်ထားရဲဆိုတဲ့ဖုန်းတော်ရဲ့စကားကြောင့် Black Hat လည်းဒေါ်လာထွက်ပြီးဖုန်းတော်ယူတက်ပလိုက်ပါတယ်။မြို့ထဲမှာတော့ Yes Can ကနေထွက်ပြေးလာတဲ့ Ghost Rider ကိုရဲတွေကရဟတ်ရင်တွေနဲ့ပါလိုက်ဖမ်းနေတာကြောင့် Ghost Rider လည်းတရားတစ်ခုပေါ်မှာပိတ်မိသွားပါတယ်။ဒါပေမဲ့ရေထဲကိုခုန်ဆင်းပြီးရဲတွေကိုလက်ခလေထောင်ပြကရေထဲမှာပါဆိုင်ကယ်ကိုမောင်းပြသွားပါတယ်။ Ghost Rider လာနေပြီဆိုတော့ကြိုသိနေတဲ့ Black Hat ကလည်းသူ့တပည့်မိစ္ဆာတစ်ကောင်ကြိုလွတ်ထားလိုက်ပါတယ်။လန်ဒရမှာပဲရှိသေးတဲ့ Ghost Rider ကိုလေးတရဲ့အဘီကောကစတင်တိုက်ခိုက်က Ghost Rider ကိုနေရာတစ်ခုချင်းများခေါ်သွားပါတယ်။ရဲကားတစ်စီးကလည်း Ghost Rider နောက်ကိုဆက်လိုက်လာပေမဲ့ Ghost Rider တိုက်ပေါ်ပါဆိုင်ကယ်မောင်းပြီးထောင်လိုက်ကြီးတက်သွားပါတယ်။တိုက်ခုံပေါ်ရောက်လာတဲ့အခါမှာတော့ Ghost Rider နဲ့အဘီကောတို့စတင်တိုက်ခိုက်ကြပြီးသူတို့တိုက်ခိုက်နေချိန်မှာပဲရဲတွေကသူတို့တိုက်ကိုဝိုင်းနာကရီးစားဖြစ်သူ Rosen လည်းတရင်ယူပို့လိုက်လာပါတယ်။အစပိုင်းမှာတော့အဘီကောကလေးပုံစံဖြစ်တာကြောင့် Ghost Rider တယောက်တိုက်ခိုက်လို့မရဖြစ်နေပေမဲ့သူ့ရဲ့ရှိန်ချိုးအသုံးပြုပြီးလေးပွေတစ်ခုပြုတ်လောက်ကအဘီကောကိုရှင်းပြလိုက်ပါတယ်။ဒီလိုနဲ့တိုက်ရောက်ပြန်ဆင်းလာတဲ့ Ghost Rider တယောက် Rosen ကိုတွေးလိုက်တာကြောင့် Ghost Rider ပုံစံအားနည်းလာပေမဲ့ရဲတွေကတနက်နဲ့ဝိုင်းပစ်တာကြောင့်စိတ်တူပြီးရဲတွေကိုတိုက်ခိုက်ကထွက်သွားပါတယ်။ဒီမြင်ကွင်းကိုတွေ့သွားတဲ့ Black Hat တယောက် Ghost Rider ကိုဒီတိုင်းနိုင်ဖို့မဖြစ်နိုင်မှန်းသိတာကြောင့် Rosen အသုံးချဖို့အကြံရသွားပါတယ်။မနေ့ရောက်တဲ့အခါမှာတော့ Johnny တယောက်သူဘယ်သူလဲဆိုတာတမျိုးလုံးကသိသွားပြီဖြစ်တာကြောင့်သူ့အတွက်လုံခြုံမဲ့တုတ်တန်စီကိုပဲပြန်လာခဲ့ပါတယ်။အဲဒီနောက်မှာတော့တုတ်တန်ဆောင်ကြီးရပဲ Johnny မတိုင်ခင်ကနောက်ဆုံး Ghost Rider ဖြစ်ခဲ့တဲ့ကာတာဆိုတဲ့လူကြောင့်ဆက်ပြောပြပါတယ်။အဲဒီကာတာဆိုတဲ့လူဟာ Nexo Mephisto နဲ့စာချုပ်ချုပ်ပြီး Ghost Rider ဖြစ်လာခဲ့ပါတယ်။သူ့ရဲ့တာဝန်က San Francisco ဆိုတဲ့ရွာလေးစီသွားပြီးဝိညာဉ်တစ်ထောင်ရဲ့စွမ်းအားနဲ့ညီမျှတဲ့ San Francisco စာချုပ်ကို Nexo အတွက်တော်ယူပေးရမှာဖြစ်ပေမဲ့ဒီလိုလုပ်တာဟာ Nexo ကိုအင်အားကြီးလာစေတယ်ဆိုတာသိသွားတာကြောင့် Ghost Rider က Nexo တစ္ဆာဖောက်ပြီးစာချုပ်ကိုဖွက်ထားခဲ့ပါတယ်။စာချုပ်ကိုလည်းကာတာဆိုတဲ့လူနဲ့တူမြုပ်ထားတာဖြစ်နိုင်ကြောင်းတင်ញိုင်းဆောင်ကြီးကပြောပြပါတယ်။တစ်ဖက်မှာတော့ Rosen တယောက် Johnny ရဲ့တိုက်ခံကိုရောက်လာပြီး Johnny ကတော့မရှိပဲသူ့တငယ်ချင်း Max နဲ့သာတွေ့ပါတယ်။ Johnny ရဲ့တငယ်ချင်း Max က Johnny တယောက်အခုတလောအရန်ထူးဆန်းနေက Nexo ရင်းနဲ့ပတ်သက်တဲ့စာအုပ်တွေသာဖတ်နေကြောင်းပြောပြတာကြောင့်အကြောင်းဆုံးအသိနေတဲ့ Rosen ကပဲရှင်းပြဖို့ကြိုးစားနေပါတယ်။တချိန်တည်းမှာပဲတင်ញိုင်းဆောင်ကြီးစီ Black Hat နဲ့သူ့တပည့်တွေရောက်လာပြီးစာချုပ်ကိုတောင်းပါတယ်။တင်ញိုင်းဆောင်ကြီးကခေါင်းမနေတာကြောင့်နောက်ဆုံးမီးမရတဲ့အဆုံးတတိလက်တဲ့အထိရိုက်နှက်ခဲ့ပါတယ်။အဲဒီနောက်မှာတော့ Black Hat တယောက် Johnny ရဲ့တိုက်ခန်းစီရောက်လာပြီး Max ကိုတက်ကရီးစားဖြစ်သူ Rosen ကိုလည်းဖမ်းဆီးဖို့ကြိုးစားနေချိန်မှာပဲ Johnny ပြန်ရောက်လာပါတယ်။ Johnny လည်း Ghost Rider ပုံစံပြောင်းပြီး Black Hat နဲ့စတင်တိုက်ခိုက်ကသူ့ရဲ့အကောင်းဆုံးလက်နက်နဲ့ Black Hat ရဲ့ဝိညာဉ်ကိုအပြစ်ပေးဖို့လုပ်ပေမဲ့ Black Hat ကဝိညာဉ်မရှိတဲ့နတ်ဆိုးတစ်ကောင်ဖြစ်နေပါတယ်။ဒီလိုနဲ့ Johnny တယောက်ရေးနှိမ့်လာပြီးငကိုမူလပုံစံပြန်ပြောင်းသွားတဲ့အချိန်မှာပဲ Black Hat ကပေးယူတစ်ခုလုပ်ပါတယ်
Black Hat က Johnny ကိုသူ့အတွက်အလုပ်လုပ်ပေးစီနေတာဖြစ်ပြီး Rosen ဖမ်းသွားက San Francisco ဆိုတဲ့ရွာလေးမှာစာချုပ်နဲ့လာလဲဖို့ပြောသွားပါတယ်။အဲဒီနောက်မှာတော့ Johnny တယောက်တင်းချိုင်းကိုပြန်လာကစာချုပ်ကိုရှာနေတာကြောင့်တင်းချိုင်းဆောင်ကြီးရပဲသူ့ကော်ပြားထဲမှာဖွက်ထားတဲ့စာချုပ်ကိုထုတ်ပေးလိုက်ပါတယ်။တင်းချိုင်းဆောင်ကြီးကလည်း Johnny ကိုခရီးတစ်ဝက်ထိလိုက်ပို့ပေးမယ်လို့ဆိုကသူ့ရဲ့မြေုံခေါ်လိုက်ပြီး Ghost Rider ပုံစံပြောင်းပြလိုက်တာကြောင့် Johnny ရဲ့တော်တော်လေးအံ့ဩသွားပါတယ်။တကယ်တော့နောက်ဆုံး Ghost Rider ဖြစ်ခဲ့တဲ့ Carter Blaze ဆိုတဲ့သူဟာတင်းချိုင်းဆောင်ကြီးပဲဖြစ်ပါတယ်။ခရီးတစ်ဝက်စီရောက်တဲ့အခါမှာတော့တင်းချိုင်းဆောင်ကြီးလည်း Johnny ကိုသူ့ရဲ့တက်နက်ကိုပေးကနေထွက်ရရက်စီပြန်လှည့်လာခဲ့ပါတယ်။ Johnny တယောက်ဆက်မောင်းလာရင်တနေရာရောက်တဲ့အခါမှာတော့ရေတရဲဝဲလိုရဲ့တိုက်ခိုက်ခြင်းခံရကရေအောက်ကိုဆွဲချခြင်းခံလိုက်ရပါတယ်။အဲဒါကြောင့် Johnny တယောက်လည်း Ghost Rider ပုံစံပြောင်းကဝဲလိုကိုရေအောက်မှလည်းအပူပေးပြီးရင်ငွေ့ပြောင်လောက်ကအဆုံးသတ်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ Johnny တယောက် Black Hat စီရောက်လာပြီးစာချုပ်ကိုမပေးခင် Rosen ကိုရင်လွတ်ပေးခိုင်းပါတယ်။ Rosen လွတ်သွားတဲ့တပြိုင်နက် Johnny က Ghost Rider ပုံစံပြောင်းပြီးစာချုပ်ကိုမပေးဘဲတိုက်ခိုက်ပေမဲ့ Black Hat ကပဲတာစီရကစာချုပ်ကိုပါရသွားပါတယ်။အဲဒီနောက်မှာတော့ Black Hat တယောက်စာချုပ်ကိုဖွင့်ပြီးဝိညာဉ်တစ်ထောင်ဆင့်ခေါ်လိုက်တာကြောင့် Legion ဆိုတဲ့မိစ္ဆာရေးဖြစ်ပုံစံပြောင်းသွားပါတယ်။ Rosen က Johnny ရဲ့တနက်နဲ့ပြစ်လိုက်ပေမဲ့ Black Hat ကိုအချိန်ဆွဲရုံသာတတ်နိုင်ပါတယ်။အဲဒီနောက်မှာတော့ Rosen ကတနက်ကို Johnny စီပြစ်ပေးလိုက်တာကြောင့် Ghost Rider အစွမ်းနဲ့ပုံစံပြောင်းကငရဲမီတောက်တွေနဲ့ပြစ်လိုက်ပေမဲ့စွမ်းအားပူကြီးလာတဲ့ Black Hat ကတော့သူ့ကိုယ်သူပြန်ကူးတာနိုင်နေပါတယ်။ဒါပေမဲ့ Black Hat ရဲ့ကိုယ်ထဲမှာဝိညာဉ်တွေရှိနေတာကို Johnny တယောက်သတိရသွားတာကြောင့် Ghost Rider ရဲ့အကောင်းဆုံးလက်နက်အဖြစ် Black Hat ရဲ့မျက်လုံးစိုက်ကြည့်ကဝိညာဉ်တစ်ထောင်လုံးရဲ့ပြစ်တွေကိုစီရင်ပြီးငရဲကိုပို့ပေးလိုက်ပါတယ်။ Black Hat တည်ဆုံးတာနဲ့တပြိုင်နက် Nexo Mephisto က Johnny စီရောက်လာပြီး Ghost Rider စွမ်းအားပြန်ပေးဖို့ပြောပေမဲ့ Johnny ကညှိလိုက်တာကြောင့် Mephisto လည်းမင်းပြန်ပေးဆက်ရမယ်လို့ဆိုတာထွက်သွားပါတယ်။ Johnny နဲ့ Rosen တို့လည်းတယောက်ကိုတယောက်နမ်းလိုက်ကြပြီးတဲ့နောက်မှာ Johnny လည်းလူဆိုးတွေကိုဆက်နိုင်နေဖို့ Ghost Rider အပြစ်မောင်းထွက်လာခဲ့ပါတယ်။